Hello မင်္ဂလာပါခင်ဗျာအခုကကျွန်တော်ဒီ form လေးကိုပေါ့နော်ဒီ form လေးထဲမှာဖြည့်ရမယ့်ဟာတွေရှိရပါတော့အဲဖြည့်ရမယ့်ဟာတွေကိုကျွန်တော် copy paste မလုပ်ဘဲနဲ့ဒီ Excel ကနေပြီးတော့ကျွန်တော် auto ဖြည့်ပေးတဲ့နည်းလေးပေါ့နော်အဆောင်ရအများကြီးဆိုရင်ကျွန်တော် live ဖြစ်နေချရပါတော့ဒီ copy paste လုပ်တဲ့နေရာမှာကျောင်းရည်ညှပ်လို့ရှိရင်အချိန်ပိုချရပါတော့အဲ့အတွက်ကျွန်တော်ဒီကောင်ကိုဖြည့်တဲ့နည်းလေးပြမယ်နော်ဒီမှာသူကစာသားမှာဖြည့်ရတဲ့ဒီကဏ္ဍကိုကျွန်တော်ကစာသားပြောင်းပေးရမှာနော်စာသားပြောင်းဖို့တော့ကလွယ်ပါနော်ကျွန်တော်ဒီ number 2ဆိုတဲ့ video file လေးတင်ထားပါနော်အဲ video file ရဲ့လက်အောက်မှာdownload လေးနေရှိပါနော်ဒီ file လေးကို download ဒီအကွက်လေးကိုကျွန်တော် formula ရေးတာအကွက်လေးကို copy ယူလိုက်ပါနော်ယူလို့ရှိရင်ကျွန်တော်ဒီကိုသွားမယ်လို့ရှိရင်ဒီမှာ control v နဲ့ချလိုက်တာနဲ့ဒီမှာ17သိန်းနော်17သိန်း pt ဆိုပေါ်ပေးရပါနော်အဲဒါကိုကျွန်တော်တို့ကဒီမှာကျွန်တော်တို့ကclear ရမှာ format clear လုပ်လိုက်မယ်နော် format clear လုပ်လိုက်မယ်ပြီးရရှင်ဒီမှာဆွဲချလိုက်တာနဲ့ဒါဆို22သိန်း221သိန်း6250 tt ရတာပေါ့နော်အဲ့ဒါလေးကိုဒီမှာစာလဲတွင်းမှုရဆိုလို့ရှိရင်ကျွန်တော်ဒီကောင်တစ်ချက်ဆေးလိုက်မယ်ဆေးပြီးတော့လို့ရှိရင်ဒီ web file နဲ့သွားမယ်ပေါ့နော် web file နဲ့သွားပြီးကျွန်တော် mailing နဲ့သွားမယ်mailing နဲ့သွားပြီး select reception နဲ့မှာကျွန်တော်တို့က use assistant နဲ့ကိုရွေးမယ်ပေါ့နော်ရွေးပြီးလို့ရှိရင်ကျွန်တော်ရဲ့ file က desktop ဒီထဲမှာရှိရပါတော့ဒီထဲက save လိုက်ချအောင်click ပေးလိုက်မယ်ပြီးတော့ sheet 1မှာ sheet 1ကိုချိန်မယ်ပေါ့နော် okay နေလိုက်မယ်ဒီမှာဒီလေးမနှိပ်ခင်ဆိုလို့ရှိရင်ဒီမှာမှောင်းနေနော်ဒါလေးကိုနှိပ်ပြီးဒီနားမှာဒီနားလေးကိုကြည့်နော်လင်းသွားရင်နော်အဲ့ဒါကျွန်တော်တို့ဒီမှာအမှတ်စဉ်စတယ်မနော်အမှတ်စဉ်မှာပေါ်လာပြီးနံပါတ်ကိုထည့်မယ်ပြီးရင်ကျွန်တော်ကရောင်းချသူအမည်မှာကုမ္ပဏီကိုထည့်မယ်ပေါ့နော်ပြီးရင်ဝယ်ယူသူအမည်မှာကျွန်တော်က customer ကိုထည့်မယ်ပြီးရင်လိပ်စာမှာကျွန်တော်က company address ထည့်မယ်ပေါ့နော် company address ထည့်မယ်ပြီးရင်ဒီမှာကျတော့ကျွန်တော်က company customer address ထည့်မယ်customer address ထည့်ပြီးကျွန်တော်မှတ်ပေါ်တဲ့ number မှာcompany ရဲ့ number ထည့်မယ်နော်ဒီမှာရောင်းချသူရဲ့ဝယ်ယူသူရဲ့ customer ပေါ့နော် number ထည့်မယ်ဒီချက်ခံတဲ့ရုံမှာကျွန်တော်တို့ဒီမှာသူပေးတဲ့ account နဲ့ထည့်မယ်ပေါ့နော်ပြီးရင်ရက်စွဲမှာကျွန်တော်တို့က date ကိုထည့်မယ်ပေါ့နော်ဒီမှာလည်းကျွန်တော်တို့က date ကိုရွေးလိုက်ပါမယ် date ကိုထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ကအောက်ရောက်သွားရင်နော်အောက်ကအကွက်ထဲမှာဆိုရင်ကျွန်တော်တို့ကဒီမှာရှိတယ်ဆိုရင် item ပေါ့နော် item ထည့်မယ်ပြီးရေတွက်ပုံကြတော့ကျွန်တော် unit ထည့်မယ်နော်ပြီးရင်အရေးအတွက်မှာကျတော့ကျွန်တော်တို့က quantity ထည့်မယ်ဈေးနှုန်းမှာကျွန်တော်တို့က price ကိုထည့်မယ်သူ့ဟာနဲ့သူပေါ့နော်ကွန်မပါရောင်းရငွေပေါ့နော်ကွန်မပါရောင်းငွေကျွန်တော်တို့က amount ထည့်မယ်ပေါ့နော် amount ထည့်မယ်ပြီးရင်ကျတဲ့ခွန်ကြတော့ကျွန်တော် tax ကိုထည့်မယ်ပေါ့နော် tax ကိုထည့်မယ်ဒီမှာလည်းကျွန်တော် tax ကိုထည့်မယ်ပေါ့နော် tax ကိုထည့်မယ် tax ကိုထည့်ပြီးကျွန်တော်တို့ကပြီးရင်ဒီမှာအောက်ဆုံးမှာဒီနေရာမှာလည်းတခုကြားတဲ့အခွန်ထည့်ပေးရမှာနော်ကြားတဲ့အခွန်ဆိုလို့ရှိရင်ဒါကြားတဲ့အခွန်ဒီမှာထည့်ပေးပါနော်ပြီးရင်ကျွန်တော်တို့ဒီမှာစာသားထည့်မယ်စာသားမှာinsert fee မှာကျွန်တော်တို့က insert fee မှာစာသားပြောင်းနေတာထည့်ထားရမှာနော်ဒါဆိုရင်ကျွန်တော်ရရမှာနော်ဒါခုနှစ်ကတော့ကျွန်တော်တို့ခုနှစ်တွေပါတယ်တဲ့ခုနှစ်တွေလိုက်လဲကျွန်တော်တို့ exam မှာဖြည့်ပြီးခါထည့်လိုက်ရအောင်နော်ဒါဆိုရင်ကျွန်တော်တို့ကတစ်ခုပြီးသွားပြီပေါ့နော် form တစ်ခုပြီးသွားပြီဆိုရင်ပုံစံမှန်လားပြန်ကြည့်လိုက်မယ်ပေါ့နော်ပြန်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီမှာဖြည့်ထားတဲ့ဟာတွေရှိအောင်နော်ဖြည့်ထားတဲ့ဟာတွေရှိတယ်အဲ့ဒါကိုဒီမှာ preview ကြည့်လိုက်မယ်အဲ့ဒါဆိုရင် sign me AA ပေါ့နော်ဝယ်တဲ့လူကအောင်ပေါ့အမှတ်စင်ရတယ်မှာထည့်ဝင်သွားပြီပြီးရင်ကျွန်တော်တို့ဒီမှာနော်ဒီမှာ
ဒါမဲ့ဒီကောင်တွေကဟိုဟာဒီကောင်တွေကိုကျွန်တော်တို့3လုံးတစ်ဖက်ကောင်မှာကုတ်ချင်တယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့က format နဲ့ပြောင်းပေးရမယ်နော် preview လေးတစ်ချက်ပေးလိုက်မယ်ပေးပြီးလို့ရှိရင်ဒီမှာကျွန်တော်တို့ဒီကောင်ကို right click ပေးလိုက်မယ်ပြီးရင်docker fee ပေါ့ကုတ်ပေါ့နော် docker fee ကုတ်ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒီမှာမြင်းဆောင်လေးထည့်မယ်ပေါ့နော် enter ရဲ့အပေါ်မှာမြင်းဆောင်ရှိတယ်အနောက်ကို short တဲ့မြင်းဆောင်ပေါ့နော် enter အပေါ်မြင်းဆောင်လေးရှိမယ်ပြီးရင်ကျွန်တော်တို့က83ပေါ့နော်83ကိုနှိပ်မယ်83ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့က short ကဒီ8နဲ့3နဲ့နှိပ်တာ8နဲ့3နဲ့နှိပ်ပြီးလို့ရှိရင်comma တစ်ချက်ကုန်မှာပေါ့နော်8နဲ့3နဲ့နှိပ်ပြီးရင် comma တစ်ချက်ကုန်မယ် comma ကုတ်ရင်ကျွန်တော်တို့3ညတစ်လုံးရေးလိုက်ပါနော်အဲဆိုလို့ရှိရင်ကျွန်တော်က comma 3လုံးအဖြတ်ကုတ်တဲ့ဟာဖြစ်သွားတယ်နော်ပြီးရင်ဒီ text မှာလည်းကျွန်တော်တို့ကပြီးရင်ဒီကောင်ကို select ပေးပြီးတော့ right click နှိပ်ပါပေါ့နော် right click နှိပ်ပြီး edit field လုပ်လိုက်မယ်ပေါ့နော် edit field လုပ်လိုက်မယ်ဒါဆိုရင်ရပြီဒီကောင်လည်းပဲကျွန်တော်တို့ကlocal field code နော် local field code မှာအဲ့ဒီမှာကျွန်တော်တို့က underline အပေါ်ကမြင်ဆောင်လေးကိုနှိပ်မယ်ပြီးရင်83ကိုနှိပ်မယ်ပေါ့နော်83ကိုနှိပ် hash key လေးပေါ့နော်ပြီးရင် comma 0ထည့်မယ်ပြီးရင်အကောင်ကို right click ပြန်နှိပ်မယ်ပြီးရင် edit field ပေါ့နော်ဒါနှိပ်လိုက်ရပြီဒီမှာလည်းကျွန်တော်တို့ကဒီမှာလည်း local field code ကိုနှိပ်မယ်ပြီးရင် enter ရဲ့အပေါ်ကနောက်ကို short တဲ့မြင်ဆောင်လေးနော်ပြီးလို့ရှိရင်83ပေါ့နော် hash key ရဲ့ပြီးရင် comma 0ထည့်လိုက်မယ်နော်ပြီးရင်ကျွန်တော် right click နှိပ်ပြီးတော့ edit field လုပ်လိုက်မယ် okay ဒါဆိုကျွန်တော် preview ပြန်ကြည့်လိုက်မယ်နော် comma 3လုံးတစ်ခါဝင်လိုက်နော် okay ဒါဆိုကျွန်တော်တို့ကဒီမှာ page 1 to 1ပဲရှိသေးတယ်နော်1 ပဲရှိသေးတယ်ဆိုတော့ရင်ကျွန်တော်တို့ကဒီဘက်မှာရှိတဲ့ AZ မှာရှိတဲ့ list ကတော့မှာ16ကြောင်းရှိရပါနော်15ကြောင်းရှိပါနော်ခေါင်းစဉ်မပါဘူးဆိုအဲ့ဒါကိုကျွန်တော်တို့က review လုပ်ပြီးတော့ကျွန်တော်တို့ကfinish mark ကိုရွေးပြီးတော့ဒီ finish restriction ပေါ့နော် finish restriction ပြီးရင်ကျွန်တော်တို့ကဒီမှာထည့်တာအဆင်ပြေသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ finish match ပေါ့နော်အမှတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်က print document ရှိရပါနော် print document ကိုကျွန်တော်နှိပ်လိုက်ပါမယ်နော်နှိပ်လိုက်ပြီးရင်ကျွန်တော်တို့က all ကိုရွေးလိုက်မယ် all ကိုရွေးလိုက်မယ်ဆိုလို့ရှိရင်ဒါဘယ်လောက်ကနေဘယ်လောက်ထိရွေးထုတ်လိုက်ရပါနော်ကျွန်တော်တို့ all ကိုရွေးလိုက်မယ်ဆိုရင် all မှန်ချင်ပြီးတော့ okay နှိပ်လိုက်မယ်ဒါဆိုလို့ရှိရင် okay ဒီကောင် PDF နဲ့မဟုတ်ဘူးနော် PDF နဲ့မဟုတ်ဘဲနဲ့ဒီမှာကျွန်တော်တို့က print document ကိုပြန်ရေးမယ် all ရေးမယ်ရေးပြီးလို့ရှိရင်ကျွန်တော်တို့ကဒါ printer မရှိလို့ပေါ့နော် printer ချိတ်ထားတာမရှိလို့ကျွန်တော်က PDF နဲ့ပဲရွှေ့ပြီးထုတ်လိုက်မယ်နော် PDF နဲ့ရွှေ့ပြီးထုတ်လိုက်မယ် okay file name ကိုကျွန်တော် KTK လို့ပေးလိုက်မယ်နော်ပြီးပြီးခုနက desktop ပေါ်မှာရှိတဲ့ဒီထဲမှာ save လိုက်မယ်လို့ save သွားလို့ရှိရင်ကျွန်တော်တို့ကဒီမှာဝင်ကြည့်လိုက်ပါနော်ဒီမှာဆိုရင်ကျွန်တော် save ထားတဲ့ KTK ပေါ့နော်ဒီ PDF file ကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ် printer နဲ့တစ်ခါထုတ်လို့ရပါနော် printer နဲ့ချိန်ထားဆို printer ခါချိန်ရဒီမှာဆိုရင်ကျွန်တော်တို့ကဒါဆိုရင် auto ဝင်သွားပြီပေါ့နော် auto ဝင်သွားပြီဒီမှာမဆင်တော့တစ်ဖြစ်သွားပြီဒီမှာ A3 လုံးနော် A3 လုံးမောင်ပေါ့နော်မောင်နာမည်ဆို221သိန်းပေါ့နော်ပြီးလို့ရှိရင်ဒီမှာစာသားလည်းဒီမှာ auto ဝင်သွားပါနော်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာလှပါနော်လှဆိုတဲ့တရားလှဆိုတဲ့တရားလည်းဒီမှာသိန်း990နဲ့3သိန်း3တောင်းပါနော်auto ဝင်သွားပါပြီအားလုံးကျွန်တော်တို့ page က15 page ရှိရပါနော် page 15 page ခဏလေးနဲ့ရိုက်သွားတဲ့ပုံစံလေးဖြစ်ပါနော်အားလုံးကိုကျေးဇူးတင်ပါခင်ဗျာ